VUTV Magazine Season 5 ကျူစွာရယ် 2018 April 22 ရက်စနေနေ့ VUTV Magazine Season ကို Washington DC ကနေထုတ်လွှင့်ပေးနေပါပြီရှင် နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ဟာ BNN နိုင်ငံကိုနိုင်ငံတော်ခီးစဉ်အဖြစ်ရောက်ရှိနေပြီးနှစ်နိုင်ငံပူးတဲ့ဆောင်ရွက်ရေးကိစ္စရပ်တွေကို BNN ဝန်ကြီးချုပ်နဲ့ဆွေးနွေးခဲ့ပါတယ် ဖီယက်နမ်နိုင်ငံရဲ့ဖိတ်ကြားချက်အရသွားရောက်တဲ့ဒီခီးစဉ်အတွင်းနိုင်ငံရေးကုန်သွယ်ရေးရင်းနှီးမြှုပ်နှံမှုအဆရှိတဲ့ဒီနှစ်နိုင်ငံရဲ့အကျိုးစီးပွားဖြစ်ထွန်းစဉ်ပဲကိစ္စရပ်တွေကိုဆွေးနွေးခဲ့ကြတာပါအမေရိကန် CIA အကြီးအကဲနဲ့မြောက်ကိုရီးယားခေါင်းဆောင်တို့ပျော်ရွှင်မြို့တော်မှာတွေ့ဆုံခဲ့ကြတယ်လို့အမေရိကန်သမ္မတကအတည်ပြုပြောပါတယ်အမေရိကန်သမ္မတဟောင်းကတော်လည်းဖြစ်နောက်ထပ်သမ္မတဟောင်းရဲ့မိခင်လည်းဖြစ်တဲ့ဘာဘရာဘုရှ်ကတော့အသက် 92နှစ်အရွယ်မှာကွယ်လွန်သွားပါတယ်ဒီလိုထိတ်တန့်ရောက်ကမ္ဘာသတင်းတွေအပြင်ဒီနေ့စနေဒီတီဗီမဂ္ဂဇင်းစီစဉ်မှာထုတ်လွှင့်ပေးမယ့်တွေ့ဆုံပေးမြန်ကမ်းမှာဆိုရင်တော့မြန်မာနိုင်ငံမှာအမျက်တနိုးစားသုံးတဲ့စားတောက်ဖွဲ့ရလက်ဖက်ကိုကမ္ဘာဟင်းလျာတစ်မျိုးအဖြစ်လာအောင်ဘယ်လိုမျိုးလှုပ်ဆောင်ကြပါမလဲ ဟိုနိုင်ငံတကာဈေးကွက်ကိုရမှာကျမတို့ကတောင်းသူတွေကလည်းဖွင့်ပါတယ်။မြန်မာနိုင်ငံမှာထုတ်လုပ်မှုဘူရှမ်းနေတဲ့လက်ဖက်ကိုနိုင်ငံတကာဈေးကွက်မှာအသေးအချာတင်ဖို့ရောက်ချနိုင်ရင်လက်ဖက်လုပ်ငန်းရဲ့အကျိုးစီးပွားသာမကနိုင်ငံရဲ့စီးပွားရေးကိုပါတရတာအထောက်ပံ့ပေးနိုင်လိမ့်မယ်လို့လက်ဖက်လုပ်ငန်းရှင်တွေကပြောပါတယ်။တွေ့ဆုံပေးမြန်မာကမှာအပြည့်အစုံရှုစားနိုင်ပါတယ်။ဒါ့အပြင
မြန်မာနဲ့ဗီယက်နမ်နိုင်ငံရဲ့အကြားစီးပွားရေးပူးပေါင်းဆောင်ရွက်မှုတွေအပြင်ဒီတနင်္ဂနွေရက်အကျိုးစီးပွားနိုင်ငံရေးတည်ငြိမ်မှုကိုထောက်ခံပေးမဲ့ကိစ္စရပ်တွေကိုမြန်မာနိုင်ငံတော်အတိုင်ပင်ခံပို့ကိုတောင်းဆန်းစုကြည်ကဗီယက်နမ်နိုင်ငံခီးစစ်အတွင်းမှာဆွေးနွေးသွားခဲ့ပါတယ်။အမေရိကန်ပြည်သူတွေမြောက်ကိုရီးယားနိုင်ငံခေါင်းဆောင်တွေတွေ့ဆုံမှုလာပိုင်းလိုမှာပဲအမေရိကန်ထောက်
ဒီလိုတစ်ပတ်အတွင်းထိတ်တန့်ရောက်သတင်းတွေကိုနားလည်အောင်တင်ပြပေးပါလိမ့်မယ်ခင်ဗျာ American Tamra Donald Trump နဲ့ မြောက် ကိုရီးယား ကောင်ဆောင် Kim Jong Un ထိပ်သီးဆွေးနွေးပွဲဖြစ်ဖို့အလားအလာရရှိနေချိန်မှာပဲ American ဘဟုထောက်လှမ်းရေး Agency CIA အကြီးအကဲ Mike Pompeo ဟာ မြောက် ကိုရီးယား ကောင်ဆောင် Kim Jong Un နဲ့ ပျုံယမ်း မြို့တော်မှာ လျှို့ဝှက် တွေ့ဆုံခဲ့တယ်လို့ Tamra Trump က April 18 ရက်နေ့က အတည်ပြု ပြောဆိုလိုက်ပါတယ် ထိပ်သီးတွေ့ဆုံမှုအစီအစဉ်တွေကိုညှိနှိုင်းနေပြီးနျူကလ리어ကင်းမဲ့ရေးဟာကမ္ဘာကြီးအတွက်ရောမြောက်ကိုရီးယားအတွက်ပါကြီးမာတဲ့ကိစ္စတစ်ခုဖြစ်ကြောင်းလဲသမ္မတထရမ့်ကပြောဆိုခဲ့ပါတယ်အစီအစဉ်တွေချွတ်ချောင်းမောမောဖြစ်မယ်လို့ခန့်မှန်းရတဲ့အတွက်ထိပ်သီးတွေ့ဆုံမှုဟာဂျွန်လ3ရက်မှာမဟုတ်တိမတိုင်ခင်မှာဖြစ်နိုင်ကြောင်းလဲသမ္မတထရမ့်ကပြောဆိုခဲ့တာပါချွတ်ချောင်းမောမော
ဒီနေ့ကတော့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 
လူလေးဆယ်ထက်မနည်းသေဆုံးပြီးတော့ရာနဲ့ချီမကျန်းမှမှာဖြစ်စေခဲ့ရတဲ့နောက်အမေရိကန်ဗြိတိန်နဲ့ပြည်နယ်နိုင်ငံတို့ပူးတွဲပြီးဆီးရီးယားနိုင်ငံကိုဧပြီလ၃ရက်နေ့ကလေကြောင်းစစ်ဆင်ရေးတွေဆင်နွှဲခဲ့ရမှာတိုက်ပန်သူဒေသနာဌာနတစ်ခုဒါရုလက်နဲ့တူလောင်ယုံတယုံအပြင်အရေးပါတဲ့ကုကယက်စခန်ကူပါဝင်တဲ့တူလောင်ယုံတစ်ခုကိုပြင်မထားတိုက်ခိုက်ခဲ့ပါတယ် ซีเรียตํารบาชาเอลอาซาดอโซยาโกชินชินเลนเลนตรีเปโพยีเรเนเนโยนอกถัดมจูหลวนနိုင်အောင်มายွေပြီးတော့ပြပြတသားဆောင်ရွက်ခဲ့တာဖြစ်ကြောင်းလဲအမေရိကန်ကာကွယ်ရေးဝန်ကြီးဂျင်မက်ဒစ်ကပြောပါတယ်ซีเรียနိုင်ငံမှာစုဆောင်ထားတဲ့ဒါရုလက်နက်တွေထိခိုက်ပျက်စီးမှုများနိုင်တယ်လို့အများပေါ်နဲ့ရေရှည်မှာလဲညော့နေသွားစေဖို့ရွေပြီးပြစ်မှတ်ထားတိုက်ခိုက်ခဲ့ကြောင်းလဲပြောဆိုခဲ့တာပါ တချိန်တည်းမှာပဲဒူမာမျိုးကတိုက်ခိုက်မှုကိုစုံစမ်းနိုင်ရေးဒါရုလက်နက်တာစီရဲ့နိုင်ငံတကာအဖွဲ့ OPCW ကစုံစမ်းစစ်ဆေးသူတွေရောက်နေပေမဲ့လုပ်ငန်းတွေမစတင်နိုင်နေပါဘူးအမေရိကန်ပြည်ထောင်စုရဲ့43ဆမျက်သမ္မတ George H.W. Bush ရဲ့ဇနီးလက်ဖြင့် 43ဆမျက်သမ္မတ George W. Bush ရဲ့မိခင်လက်ဖြစ်တဲ့ Barbara Bush ဟာ 2018 ခုနှစ် April 18ရက်နေ့အသက် 62 ရွယ်မှာ Texas ပြည်နယ် Houston မြို့ကနေအိမ်မှာကွယ်လွန်သွားပါပြီ
Kwelunu Barbara Bushma, Tadminga U, Mi Sekuna Une, Mi Kuna Uro, Jenny Jangle, Tamra Hong, Josh H.W. Bush Yonga, Inganega Topiane, Jenya Jama Popiabare, Barbara Bushha, COPDCO, So Yoga, the Mune, Nalong Ane Yoga Rejang, Majakana, Seyong Tekayabi, Jama Ye Chene Suwa Labeme, Nautra Sekudamu Makan Yubo, Somia Kabirina, Kwelun Toraba, Miss Bushha, Tamra Grobuama, Kabatawan Samta to Babyawi Loshamuma Joban Kebi, Tamra Tawan Pisolo, Imiroga, Kimune, Tokwa Pimale, Ti Yego, Selet Losha Samya Kebare, Tangoya, Shizago Kuneka, Duha Midazu Sabi, Tamya Yego, Sheshu Samya de Loshamupide, Tadmi Rego, Mibariga, Sapapiawo, Tokan Abire, Barbara Bush Foundation Ole Mati Kebare, Vienna Municho, Muin Swan Fu. တို့ရောက်ခဲ့တဲ့နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်တို့အောင်ဆန်းစုကြည်ဟာကြာတာပရင်းနေမှာတော့ဗီယက်နမ်ဝန်ကြီးချုပ်နဲ့တွေ့ဆုံပြီးနိုင်ငံခြားတယ်လီဖုန်းဆက်သွယ်ရေးနဲ့သတင်းလုံခြုံရေးအစိုးရနားလည်မှုစာချင်းလွှာလက်မှတ်ရေးထိုးပွဲကိုလည်းကြာတာပရင်းနေကပဲတက်ရောက်ခဲ့ပါတယ်။နိုင်ငံရေးကုန်သွယ်ရေးရှင်နေမြို့နာမှုခီးတွားလုပ်ငန်းအပါအဝင်နှစ်နိုင်ငံခြားစီးပွားရေးပူးပေါင်
ဒီဇင်ဘာလ28ရက်နေ့ကငါးဆက်တရခိုင်နှုန်းတို့ပြီး2018ခုနှစ်ထဲမှာတော့အမေရိကန်ဒေါ်လာ823ကျော်ရှိခဲ့ကြောင်းလဲတရဝင်းကင်ကနာတွေကဖော်ပြကြပါတယ်မြန်မာသမ္မတဝင်းမြင့်ကဧပြီလ19ရက်နေ့မှာကြာရောက်တဲ့မြန်မာနှစ်တစ်ခုနေမှာပဲနှစ်တစ်ခုအထိမ်းအမှတ်ဖြစ်နေနိုင်ငံရဲ့အကျဉ်းသားတချို့ပါဝင်အကျဉ်းသားစုစုပေါင်း 8000명အနေနဲ့နိုင်ငံရဲ့အကျဉ်းသားတွေကိုလူငယ်ခွင့်ပြုရမှာထောင်ကျွေးချံအဖြစ်သတ်မှတ်ခဲ့တဲ့စီကံချက်တွေကိုပဲဖြတ်ကြောင်းအမိန့်ကိုလည်းကျင်းညာခဲ့ပါတယ်ဒီထဲမှာနိုင်ငံရဲ့အကျဉ်းသားများကုညီဆောင်ရှောက်ရေးအသင်း AAPP ရဲ့စီရင်အရနိုင်ငံရဲ့အကျဉ်းသား35ဦးပါဝင်တယ်လို့ဆိုပါတယ်လူငယ်ချမ်းသာခွင့်လို့ပြောပေမဲ့စီရင်ချက်ချတာပြီးသူတွေရာအကြောင်းဝင်တာဖြစ်ပြီးနိုင်ငံတော်လျှို့ဝှက်ချက်အုပ်တွေနဲ့ဆွဲဆိုခံရတဲ့ Reuters သတင်းထောက်ကိုဝလုံးနဲ့ကိုကျော်စိုးဦးတို့ကတော့ဒီလူငယ်ခွင့်မှာအကြောင်းဝင်မှာမဟုတ်ပါဘူး သမရရဲ့အမိန်ထုတ်ပြန်ချက်ပေါ်နိုင်ငံရဲ့အကျဉ်းသားအခွင့်အရေးလှောက်ရှားသူတွေကကြိုးဆိုလိုက်ကြပေမဲ့ကျန်နိုင်ငံရဲ့အကျဉ်းသားတွေနိုင်ငံရဲ့အမှုတွေနဲ့ရင်ဆိုင်နေရသူတွေအတွက်ပါဆက်လက်စဉ်းစားပေးဖို့လဲတိုက်တွန်းနေကြပါတယ်ရှင်အခုတော့တွေးဆုံမိများကကိုတက်ဆက်ပေးပါမယ်ရှင်စမ်းမာရီနဲ့ညီကျွတ်တဲ့စားသောက်ဖွဲ့ရာတွေပေါ်ပြတဲ့အမေရိကန်ပြည်တော်စုက အစ်ပရလာကျုပ်အီဂျင်ဝဲမဂဇင်းပါဒီမြန်မာနိုင်ငံကလက်ဖက်တုပ်ကိုပြတဲ့ဖုန်းဖြစ်နေဖော်ပြထားပါတယ်ဒီလိုမြန်မာတိုင်းနိုင်ငံရဲ့မူပိုင်ဖြစ်တဲ့လက်ဖက်စားသောက်ဖွဲ့ရာကိုနိုင်ငံတကာဟင်းလျာကွက်ထဲမှာကြကြပြက်ပြက်ရောက်ရှိအောင်လှုပ်ဆောင်နိုင်မှနိုင်ငံရဲ့စီးပွားရေးကိုလည်းအထောက်အကူဖြစ်စေမဲ့အပြင်လက်ဖက်စိုက်တောင်သူတွေလက်ဖက်လုပ်ငန်းရှင်တွေအတွက်လည်းရေရှည်ရပ
ဒီလိုမျိုးဆိုင်ကိုတွေးဆုံပြီးမြတ်ထားပါရဲ့ရှင်။ ကိုစောဝဲလိုက်ကလက်ဖက်လုပ်ငန်းရှင်တူဖြစ်တဲ့ဒေါညိုညိုစိန်ကိုတွေးဆုံပြီးမြတ်ထားပါရဲ့ရှင်။ဟုတ်ကဲ့ဒေါညိုစိန်အခုလိုဗီဒီယိုလာပြီးတော့တွေးဆုံပြီးမြန်ကွင်းပြုတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်မလည်းကျေးဇူးများကြီးတင်ပါတယ်။ဟုတ်ကဲ့ဆိုတော့ကျွန်တော်တို့တည်ထားတာဒေါညိုစိန်ဟာမြန်မာနိုင်ငံလက်ဖက်အစုအဖွဲ့မှာ ဥက္ကဋ္ဌရာတာဝန်ကိုထမ်းဆောင်နေပါတယ်။ဟောကျွန်တော်တို့အသင်ကကြတော့လက်ဖက်စိုက်တောင်သူတွေကအစားစိုက်ပျိုးထုတ်လို့ရောင်းချတဲ့သူတွေပါတဲ့ဒီလက်ဖက်ချင်းကြီးတစ်ခုလုံးပါတဲ့ဟိုသင်္သာပေါင်း 2000년대에미마라비로ဖွင့်မျိုးတိုးတက်မှုအတွက်ဟိုဝိုင်းဝန်းပြီးတော့ပေါင်းပူးပေါင်းပြီးတော့စူးစမ်းတာဖြစ်ပါတယ်။ဟုတ်ကဲ့ဥပမာဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာအခုနောက်ပိုင်းလှုပ်လာကြတာကဒီစိုက်ပျိုးရေးကဏ္ဍနဲ့ပတ်သက်တဲ့ဒီလုပ်ငန်းတွေဆိုလို့ရှိရင်စိုက်ပျိုးတဲ့တောင်သူတွေရဲ့အကျိုးဖြစ်အတွက်အကျိုးဖြစ်အောင်သူတို့တော်ဝင်ငွေတိုးအောင်ဆိုပြီးလှုပ်ကြတာကျွန်တ
ဒီလက်ဖက်ခိုင်းပြန်ကြီးတို့ဒီဖွံ့ဖြိုးတိုးတက်အောင်ဒီမြေပညာတွေသူတို့ပေးပါတယ်တောင်ပေါ်စိုက်ပျိုးတဲ့လူတွေအတွက်လည်းပေးတယ်နောက်ကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့လက်ဖက်
เอกาบองน่ะตั้งอยู่แล้วสิได้แท้มาหัวเน็ตเวิร์คดิกงลงเฉยเสร็จมีตัวเลยพี่รอดีดีโอดีเสียหายพิจารณาเนี่ยแต่ปีพี่รอเสียหายเนี่ยดีโอแล้วไปใส่เอกาเลยอายุตัวหนีไปหายพ่นอยู่ตัวเดียวตัวลงไหนละเลยจมารัวซีกว่ากูทัชเชอร์บูรู้ละเลยดีแล้วไปดีทัวร์ลาวิสูรุษเองเลยจมารัวซีกว่าจริงๆเลยกูปีเรียนซีกว่าเนี่ยส่วนใหญ่มันลงเล่าดอกกูปีเอง โอ้นั่งยันที่ขาซีก็โก้ใช่ไหมจังหวะรู้ว่าต้องดูเรียลเลยพูดอยู่ตัวเดิมไหมจังหวะรู้ใส่ผิวทุลุยองชาเลยดูเรียลเลยพูดอยู่ตัวเดิมไหมไอ้ข้าจะรู้จังหวะซีก็เชื่อบุรุษอะไรดีซีก็ไม่เชื่อสุ่ยเลยพี่เรื่องมาแบบดีสัตว์ต้องกงยันโป้เนี่ยบ้านเนาะกงยันเนี่ยโป้หนีพี่รู้จังหวะไอ้แค่เคลียร์จะเตะหรือไม่ให้เว้ยเพี้ยลาเลยอ่ะรู้ป่วยอยู่เนี่ยเลยแต่หมอหรือเรียกงโป้เจเนสุ่ย อ่ะพ่อมาข่าวมาปูเนี่ยอุจจาระยาทาเวปิโอเรียข้าจะรู้ต้องมาดูเรื่องดูข่าวเยอะเลยจังหวะกงสีเล็บมันมุ่งเช้าอาเน่เนี่ยบ่อันนี้จังหวะว่าที่เล็บเพชรดิวในงานที่เขาทุบห้องในเอาสีขวดที่ปูเจลามไปรู้ลุ่มเลยรู้เส้นสายเลยข้าจะรู้ที่เล็บเพชรสัวรู้ตะกบาลุ่มมาเนี่ยมาตั้งในงานเนี่ยเป็นสามปีอยู่ยาตากาวีสาลุ ซาตงมีอะไรเนี่ยที่แล้วเพื่อสุวรรณีรอซีก็กูเจ๊ใช่ไหนเนี่ยรู้จังหวะรู้มีอะไรพี่เด็ดด้วยที่แล้วเพื่อสุวรรณีในงานการช่วยในเนี่ยก็เลยที่พี่ลาเอาจังหวะรู้กูแล้วเพื่อที่อะไรจูซาบีรู้มีอะไรแล้วเพื่อสแตนดาร์ดบอกอะไรท่านในเอาเลยกูจูซาหนีจ้าบาร์เลยโอเคโอ้พระมาสิงห์เราโอ้จะมาไม่เอาเราเนาะซีก็มาลูกอาเช่ปูชีลาเอา โอ้แล้วเพื่อที่อันนี้อุตส่าห์ไปลบไปนี่เลยบอกอะไรมาเลยนาวกันนี่ใส่เด็ดตองดูดีอ๋อดีกงเดียดีอ๋อตัวเดียวมึงดูไปรอดเนื้อเนื้อดูไปพยานาจูชิเมปอนอ๋อสรดีในซีก็กูเช็ดถึงโมกิสามาจาร์อ๋อแล้วเพื่อที่งาอารมณ์ว่าบอกมาดอดอนิวเซียอุคทาสุรออุตส่าห์ไปรออารมณ์วันสินาไปรองรู้ว่าบอกเป็นแรงชาไปรออารมณ์เลวจาร์ละสรุจินาอ๋อเองรู้รอดี ที่เล็บเพชรสูบไว้สุจาบาสนะอุปมาทาบิโรเป็นยังไงเป็นยังไงเนี่ยมึงรู้ตัวไหนอ๋อมึงรู้เล่าจ่าแม่สูบิโรวันสินาบิโอคนละวันสินาบิโอเออเล่าจ่าเลยตบบอลาปลุกปงนั้นเนี่ยตัวจ่าเลยอ่ะเต้นนี่เนี่ยอ๋อคู่หัวบอกที่เชี่ยเสพบิโรท่านไหนบูบูเลยตัวนี่เลยไอ้จ่าเรียนมาเลยยังมาในงานเย็นเล็บเพชรซาตงบุรีปูบิโรเจียเปียนลาวเลยจมารู้ว่ากูเย็นยังมา แล้วเพื่อซาตงเนี่ยการใช้ปูจีลาวเลยจมารู้ตัวเลยไอ้ข้าจะรอดาเช่นลู่ลู่ยาเลยฮะบอกไอ้ข้าจะรอจมารู้ตีงานนี่รู้ว่าดีซาตงนี่รู้ทุ่ยยาเลยอือเบรมยูสงานนี่รู้ทุ่ยยาเลยอือเล็บเพชรก็ยังมาแล้วเพชรตาเนี่ยตะคู่กูบอกเล็บเพชรตาเนี่ยน่าตะคู่อือปองซาปองซาเดอว่าปองซานี่เชื่อละล่ะบลูเลยลู่อ่ะสิบยาวเออซาตงน่ะ ก็ยังมองเนี่ยเล็บแผ่นเนี่ยบางเลยเด้อไอ้ลูกวิ่งกระเช้าโจรุพารุเทไรเด้อไอ้ลูกก็ยังมองเล็บแผ่บางเลยเนาะสูชิเล็บแผ่สูชิเลยเด้อเท่ามาเล็บแผ่เท่เด้อพี่เอ๋ว่าขนมดูบ่จังหวะมันลิมาสุนขนมดูอ่ะว่าขนมดูกะเก้าเนี่ยบ่เนาะไอ้ลูกไอ้ข้าเนี่ยเช่นมาเลยเก้าเนี่ยไอ้ข้าจะยังขนมดูเท่ามาเลยเล็บแผ่เท่เด้พี่ว่าสมูซาชูเช่สมูซาบ่พี่เอ๋ ว่าอาลูเล็บแผลอาลูดาวน์เนาะเราเล็บแผลเนี่ยเช็ดเฮมิวส่งนี่เลยลูกจ่ายอาลูว่าช่วยหนาบ่ช่วยอาลูตัวมันยาวไว้ถึงยาซาตงดูรีก้าเล็บแผลกูยูยูตุกซาลาเปียแต่ช้าโอ้อเมียอีช่วยบีรอซาลูยาเลยสุเรว่าเบี้ยเสียก้าวเนี่ยซาตงนี่รีบ่เพี้ยลาอ๋อจังหวะช่วยบุเซเวนซาวบุเซเวนซาวอาลูลาบีจังหวะเต็มรถขามารุงอ่ะที่โอ ซาตงนี่เดียวว่าบ่มีเรื่องไม่เสร็จเองพี่อาลูช่วยเลยเช้าเนี่ยอาลูมีเรื่องเด็กเชิงมาลาซาเลยลูกเดียวพี่โอจ้าเลยจังหวะเลยพี่โอเลยอาลูไอ้ข้าใจเออจังหวะวันที่เนี่ยเชิงมาปัตมาส่วนตรงสังขามีเราช่วยในลาเลยน้าคุ้มส่วนน้องที่เดิมก็ลองจังหวะเราช่วยในลาช่วยเราไม่ลาบีอ๋อลูกเดียวเลยเชื่อวันจ้าเลยเชื่อวันจ้าเลยพี่โอเลยอาลูซาเลยพี่โอเลยพี่ไปรู้เช็ดตาเลยไปรู้ลูกตาเลยลูกที่จังหวะเปลวมาเลยกับว่าโอ ป่วยมาเลยตัวไม่ใช่ไอ้ข้าจะรู้จังหวะรู้ว่าคือสกายเนี่ยการนี้พี่รู้ที่เช่นนี้ดีกูผู้ชายพี่ว่าวิเศรษฐกิจจะตัดตัดตาเลยจังหวะรู้ว่าทุกสันเนี่ยสาวกูเนี่ยมาปีอันนี้จุ้ยในเนี่ยโอเคถ้าอย่างนั้นเลยเว้ยเลยเต็มอดีตเราถ้าอย่างเต็มอดีตเราสุริชินกูกระบะจะพี่เนี่ยบ่เนาะอเมริกาไปพี่น้องในงานนี้มาสุริชินเลยเต็มอดีตเราเต็มอดีตเราพี่ต่อเลยสระถ้าอย่างนี้อายังซาจาระโอ้เดี๋ยวมึงละตัวยาวเลยมาเต็มอดีตเราซา
ဒီမိုးကြောင့်ဒီမိုးကြောင့်ဆိုရင်နိုင်ငံသားတွေလည်းအဲ့လိုကြိုက်သွားကြတယ်ပေါ့အခုမြန်မာလက်ဖက်ကလည်းအဲ့လိုတဖြည်းဖြည်းဖြစ်လာဖို့ဥပမာပေါ့နော်ဟိုတဖြည်းဖြည်းဖြစ်လာဖို့ကြိုးစားကြတယ်ပေါ့အခုမြန်မာနိုင်ငံလက်ဖက်အတင်းဟုတ်ကျွန်တော်အဲ့ဒါကိုဟိုဟာအစပြောတာပေါ့အခုအစပြောပြီးကြိုးစားတယ်အခုစားသုံးသူကများလာပြီဆိုရင်လည်းဟိုများကိုလည်းကျွန်တော်တို့ကလိုအောင်ပါပေါ့အဲ့ခါက
ဟို B2B ဟိုပါလေချိတ်ဆက်လို့ရအောင်ကျွန်တော်တို့လုပ်နေတယ်အဲ့စိုက်နေမှာလွယ်လွယ်ကူကူစားရရင်လေလူတွေကအိမ်မှာမလုပ်ဆရာမလုပ်ဘူးစိုက်နေမှာသွားစားလို့ရရင်ဟိုစိုက်နေလဲအကျိုးရှိတယ်ကျွန်တော်တို့လည်းအကျိုးရှိတယ်ကျွန်တော်တို့ရဲ့တောင်ပေါ်လူတွေလည်းအကျိုးရှိတယ်ဟိုဈေးခွက်သာကြီးလာရင်ဟုတ်ကဲ့ကျမတို့ကအဲ့ဈေးခွက်ကြီးလာဖို့အရင်လုံးရမှာပေါ့ဈေးခွက်ကြီးလာပြီဆိုတော့တောင်ပေါ်လူတွေကိုဒီဟိုကကုန်တွေကနေငွေဖြစ်သွားရင်တောင်ပေါ်လူတွေဟာရဲ့ဘဝတွေညှင်းမာလာမှာပဲသူတို့ရဲ့လူနေမှုအစဉ်တန်းလည်းညှင်းမာလာပေါ့ဆိုတော့အရင်တွေ့ရတော့အမျိုးမျိုးရှိတာပေါ့ကွန်ပျူတာတိုင်းမှာလေကော်ဖီလဲကော်ဖီအလျောက်ဒီဟိုဟိုလက်ဖက်ဆိုလဲလက်ဖက်အလျောက်တခြားဟင်းနေရာတွေလဲထုံနေလကောင်းပေါ့သူ့အရင်တွေ့နေသူလိုက်ပြီးတော့ဈေးရတယ်အဲ့လိုကွာတာရှိတော့ဆိုတော့အရင်တွေ့ကိစ္စကိုပြောလာပြီဆိုလို့ရှင်လက်ဖက်မှာလည်းအဲ့ဒီဟိုဟိုဟိုနှစ်တွေတုန်းကစိုးစေးတွေပါတယ်လို့မတန်တဲ့အဲ့ဒီစီတွေတုံးတယ်လို့ဆိုတော့ဟိုနာမည်စိုးတွေကလည်းထွက်ခဲ့ပူတာရှိတာဟိုဆိုတော့အစိုးရကိုယ်တိုင်လည်းကြင်ညာချက်တွေပါတယ်ထုတ်ပါညာအဲ့လိုလုပ်ခဲ့တာတွေရှိတော့ဒီအည်သွေးထိမ့်ချုပ်ဖို့အည်သွေးကောင်းဖို့အတွက်ကောဒီမြန်မာနိုင်ငံလက်ဖက်အတင်းအနေနဲ့ပေါ့နော်ဒီကိုယ်နိုင်ငံထွက်တဲ့ကွန်ပျူတာတွေကိုဘယ်လိုလှုပ်ဆောင်နေတယ်လဲဆိုတော့လေးကိုပြောပြပါအောင်ဟုတ်အဲ့ဒါကြောင့်အခုကျွန်တော်တို့ကစံနေသတ်မှတ်ဖို့ဟိုကြိုးစားနေပါတယ်အဲ့ဒါကြတော့ဒီဂျပန်ပြည်မှာဟိုနှစ်အကြာရွယ်သွားပြီးတော့နှစ်30လောက်သွားပြီးတော့အလုပ်လုပ်လာတဲ့ဆမ်မိုင်းဒေါ်နန်းလာလာလေးရှိပါတယ်သူကအဲ့အခုကျွန်တော်တို့မြန်မာနိုင်ငံလက်ဖက်အသင်းမှာသူကဟိုကွန်ဆာတန့်ပေါ့အဲ့ဆမ်မိုင်းကကြတော့လေဒီလက်ဖက်အကြောင်းနဲ့လက်ဖက်ထဲမှာပါတဲ့ကတ်တချင်းတို့ဘာလို့အဲ့ဒါတွေကို strict လုပ်ပြီးတော့ဟိုဟိုဂျပန်မှာဟိုစီဟိုအမေရိကကိုရောင်းတဲ့စီးပေါ့အဲ့လိုမျိုးတွေလှုပ်ရောင်းနေအဲ့ခါကျဆမ်မကြီးကဒီလက်ဖက်အချောင်းတွေကိုအရန်နားလေတယ်အဲ့ဒါဆမ်မဟိုဒီဆမ်မကြီးရဲ့ပညာဒီပညာရှင်တွေပေါင်းပြီးတဲ့ခါကျတော့လေကျွန်တော်တို့ကဒီလက်ဖက်ကိုစံနေတတ်မှတ်မယ်ပြီးရင်တကယ်မြမလက်ဖက်ဟာဂုံယူရတဲ့လက်ဖက်ဖြစ်အောင်လေကျွန်တော်တို့ကတွားဖို့နိုင်ငံတကာမှာနိုင်ငံတကာမှာဟိုမြန်တပန်းလာလာနဲ့ဂုံယူရတဲ့လက်ဖက်ဖြစ်အောင်လေကျွန်တော်တို့ကဟိုကျွန်တော်တို့ရဲ့လက်ဖက်အတင်းသားတွေကိုလေဟိုဟိုပေါ့ကောင်းလာအောင်ကျွန်တော်တို့အလုံးဒီအတင်းကြီးကလုတ်သွားဖို့ရတော့ရှိပါတယ်ဟုတ်ကဲ့တော့မြန်မာနိုင်ငံမှာရှိတဲ့လက်ဖက်အမျိုးအစားကရောလက်ဖက်ဆူစားဖို့အတွက်ပဲတင့်တော်တဲ့အမျိုးအစားလားဒါမှမဟုတ်ရင်တရုတ်တို့ဂျပန်တို့လိုမျိုးကျွန်တော်တို့လက်ဖက်ချောက်ထုတ်ပြီးတော့နိုင်ငံတကာဈေးကွက်ကိုထိုးဖောက်ရင်ရောရနိုင်တဲ့အခြေအနေမျိုးရှိသလားကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့လက်ဖက်အမျိုးအစားလေးကိုလည်းပြောပြပါဦးမြန်မာလက်ဖက်ကကြတော့ဒီအချိုချောက်လက်ဖက်ချောက်အစုလက်ဖက်အစုပေါ့အထူးခြားဆုံးကတော့လက်ဖက်အစိုးကတခြားနိုင်ငံမှာမရှိဘဲနဲ့မြန်မာနိုင်ငံမှာရှိနေတာပေါ့ဒီလက်ဖက်ချောက်ဆိုရင်လေသူကဖန်ပြီးပြန်ချိုးတဲ့နေရာမှာမြန်မာလက်ဖက်ချောက်ကတော်တော်ကြီးကိုကောင်းတာအဲ့ဒါကြတော့ဒီတခြားနိုင်ငံတွေနဲ့ထူးခြားနေတာအဲ့လိုဟိုပြန်ချိုးနေတာပေါ့ချိုးတဲ့ဟာမြန်မာမှာထူးခြားတဲ့လက္ခဏာတွေရှိတယ်ဒီလက်ဖက်ချောက်ကိုပြင်မယ်ဆိုရင်ကျွန်တော်တို့ကဒီလက်ဖက်ချောက်ကိုနိုင်ငံတကာတိုးဖို့ဆိုလို့ရှိရင်ဒီ infra ဟို structure တွေကအရန်လိုသွားပြီကျွန်တော်တို့ကဒီဟိုဒီဟိုစေယုံနေနောက်ပြီးတော့ဒီဟိုဟာထုတ်လုပ်တဲ့နီးစနစ်တွေအဲ့ဒါတွေကိုအဆင့်တန်းပြီဖို့လုပ်တာကြရရင်ကျွန်တော်တို့ကုန်ကျစရိတ်ရအဲ့ဒါတွေကအများကြီးလိုတယ်ပြီးရင်သူများနိုင်ငံတွေနဲ့ပြန်ရမယ့်အချိန်မှာဟိုဟာကုန်ကျစရိတ်ကကျွန်တော်တို့ကကြီးတော့မှာပေါ့အဲ့ဒါကနည်းနည်းပြိုင်ဖို့နည်းနည်းခက်နေသေးတယ်ဒါပေမဲ့ဟိုဟာအကေအားကောင်းလာပြီဆိုရင်တော့ကျွန်တော်တို့ကပြိုင်နိုင်သွားမှာအခုလုံးလုံးစရာတော့ကျွန်တော်တို့ကအဆိုးပဲအားထားနေရတာပေါ့အဲ့ဒီအတွက်ကျွန်တော်တို့လက်ဖက်ဆူကိုသွားနေတယ်လက်ဖက်ဆူကဘာလို့ကျွန်တော်တို့ကမြန်မာတနင်္ဂနွေနဲ့ရှိနေရလဲဆိုတော့ဒီလက်ဖက်ကလည်းမြန်မာရဲ့မျိုးရင်းဖြစ်နေတယ်။တခြားနိုင်ငံတွေနဲ့မတူတဲ့မျိုးရင်းဖြစ်နေတယ်။ပြီးရင်ဟိုမှာအစိုးဖြစ်နေစားလို့ကောင်းတဲ့မျိုးရင်းအမျိုးအစားပေါ့နော်။ဟုတ်။ဒီအခုဒီ Switch ကပညာရှင်တွေကလိလာပြီးတော့သူတို့တည်တည်လှုပ်လိုက်တာကမြန်မာမျိုးရင်းက10မျိုးတွေ့တယ်လို့သူတို့ပြောပါတယ်။အဲ့ဒီမှာမှဒီလက်ဖက်ရဲ့တနခါရဲ့ဈေးရဲ့အဲ့ဒါကတော့ထင်ရှားနေတာပေါ့။အဲ့ဒီမှာမှကျွန်တော်တို့လက်ဖက်ကတော့အားအကောင်းဆုံးပဲ။အေးလက်ဖက်ဟာသူများနိုင်ငံကလာတဲ့မျိုးမဟုတ်ဘဲနဲ့ဟိုဗမာပြည်ရဲ့မျိုးရင်းဖြစ်နေတာဟုတ်ကဲ့အဲ့အတွက်ဒီဟိုပါမတူရဲ့တ िश ူးတွေရှိနေတယ်အဲဒါကြောင့်မို့ဒီလက်ဖက်ကလည်းဟိုအရသာနဲ့ပြည့်စုံပြီးတော့ဟိုအချုံငန်တွေလည်းဝင်တာပေါ့ဝင်နေပျော့ပြောင်းနေအဲ့လိုနူးညံ့နေနူးညံ့နေဟုတ်အော်ဆိုတော့ဒီနောက်ဆုံးဒီဟိုပါမြန်မာနိုင်ငံလက်ဖက်အသင်းနေနဲ့အခု
Leshi latalo pichine ayari to bo latalo lo sauni de ha ria so so ho don new sain pyo da de thama di ho le phe sa de nong pu pi lo mya la aw le phe ne patet de asa taw de thwin na bo no myo 30 ba nya alo myo phit la bi so ho tacha go myanma nang ga le phe atin ya ni pi lo u sa pe lou ni de ha ri shi de la chano lo pyo pya lo ya nai ne ha de ho aku chou sa ni la lo naw de aku ho tacha pinya shin ni ya ba di ဟိုပါလဲတခွဲကန်းနေဟိုဟာတုံးပြီးတော့လေကျွန်တော်တို့ဒီဘာကြောင့်ဒီလက်ဖက်ထဲမှာဘာဓာတ်တွေကပုံများနေတာလဲဘာဓာတ်တွေကပုံကောင်းနေတာလဲကျမကြီးနဲ့ညီညွတ်တယ်ဆိုတာဘာဓာတ်တွေလဲအဲ့လိုမျိုးတွေကျွန်တော်တို့စစ်ဖို့တွေဟိုဟာအဖြေမရှိဘူးဖြစ်နေတယ်ရပေါ့အဲ့ဒါတွေကိုကျွန်တော်တို့စစ်ဖို့တွေလိုတယ်ပြီးရင်အဲ့လိုဒီဟိုစတန်ဒတ်တွေတတ်မှတ်ဖို့ပေါ့အဲ့ဒါတွေလဲဒီပညာရှ
ဟိုဒီနိုင်ငံကိုဝင်ငွေပါလေတိုးတက်ဟိုအရန်ယူလို့ကောင်းတဲ့နေရာလို့ထင်တယ်ဘာလို့ဆိုကျွန်တော်တို့အခုလက်ဖက်ဟိုခင်းတွေကိုတွားကြည့်လို့ရှိရင်ကျိုးတူကျဲတဲလေးတွေပဲရှိတယ် ဟိုအကေကျပန်လိုလက်ဖက်ခင်းဒီလိုအလုံးလိုက်အလုံးလိုက်ဆိုရင်ကျွန်တော်တို့နိုင်ငံအရန်ကိုစီးပွားဖြစ်မှာဒီကျွန်တော်တို့ကဒါဒီနိုင်ငံတကာရဲ့ဒီလက်ဖက်စားတဲ့ဈေးနှုန်းဟိုဈေးခွက်ကြီးကိုချဲ့နိုင်တယ်ဆိုလို့ရှိရင်ဒီဟိုလက်ဖက်စိုက်ခင်းတွေကိုလည်းဟိုဈေးပွားဖြစ်လာတဲ့ဝင်ငွေကောင်းလာတယ်ဆိုတာနဲ့တောင်ပေါ်လူတွေကလည်းဒါကိုအားထည့်ပြီးလုပ်ချက်ဟိုလုပ်နိုင်လာမှာပေါ
ဟိုအဲ့ဒီအတွက်ဟိုဘာလဲဝင်ငွေတွေအများကြီးရနိုင်တယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကဲအခုတော့မချင်းမွေရဲ့ပထမဆုံးမြန်မာစကြံတွေ့ကြုံတွေကိုကြည့်ကြအောင်ပါခင်ဗျာဟုတ်ပါတယ်ဒီတစ်ပတ်မချင်းမွေရဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်မှာတော့ပြီးခဲ့တဲ့သတင်းပတ်တွေအတွင်းကြားရောက်သွားခဲ့တဲ့မြန်မာနှစ်သစ်ကူးသကြံပွဲတော်ကိုတငယ်ချင်းတွေနဲ့ရှောက်လေတဲ့မချင်းမွေကပြောပြပေးမယ်အင်္ဂလိပ်စကားတွေကိုကြားရပါမယ်ရှင် Okay so now the show really begins Oh you're kissing me Today we went around town splashing water for the new year. We went around town splashing water for the new year. The jan twat jemon do ga yangon myo a wine pat pi do tmyar rwe go yei twa pat da yei twa laung da Splashing water, yay butter, yay lounder. There was serious water throwing at the jar. They even used water hoses. The jama yay go yam palaita, yay paitang matro tona. Everyone is fair game, except for monks, senior citizens, and pregnant ladies. That's just...wrong. You can't throw water at them. Alonga di gazapwe ma, they're part of it. Alonga di gazapwe ma, gazame, play loame, they have to play a part, no? Fair game. Alongo yine paloyare, dabime pongji dwe,အသက်ကြီးလူတွေဘိုက်ကြီးတွေကိုတော့မပတ်လို့မရအောင် That's just wrong အဲ့ဒါကြောင့်တို့က fair game မဟုတ်ဘူးတို့ကတော့ဥစားရိုတေးရတယ် You know you have to respect them But everybody else you can throw water Oh my god My brothers are pranksters and they used ice waterTo splash people, this is why their victims shrieked and screamed. My brothers are pranksters.
they used ice water to splash people. This is why their victims shrieked and screamed. 어고네 말레이가 pranksters, lunautwe, jokers joy. 들어가 얘기해 루레고 빨라이데. 에러 그냥 루레가 아니란 수수워와 어헤네라. 들어왔나 말해. Prankster, lunautwe, jokers. Pranksters, lunautwe, jokers. 그냥루, victims. Victim, 그냥루. 수수워와 어헤네라. To scream, to shriek. 어헤, to scream or to shriek. 딘자 metaphorically washes away one's sins for the new year, so people splash and pour water on each other as a cleansing ritual. But I don't know how much cleansing I got. All I know is I am drenched. I'm soaked. 다자마 예루이나 세에 마감후 신스트리가 니테마 쇼차 도아레레 뾰라베. 다이마 제몽가로 단신라 마티부 마감후 신스트리가 쇼차 도아라 마티부 띠라가로 제몽가 소니나. I am drenched. 예루이나 알론 소니나. 인지네. Everything drenched. 오케이, now it's your turn. Tell me what did you do for thin jam? What did you do for thin jam? 아쿠자다 등에진우에 그래 제목을 뼈뼈하네. 대자마 발로래 뼈라 뼈나. ကဲကုဒ်ခါကတော့အမှုပညာရှင်တွေနဲ့ထိပေါ်ကြောကြားသူတွေရဲ့အကြောင်းတွေကိုလည်းအလှည့်ပေးကြရအောင်လားရှင်ဟုတ်ကဲ့ခင်ဗျာဒီအကြောင်းတွေကိုတော့မရိသနာကျော်ကတက်တောင်သတင်းလောအစီအစဉ်မှာတင်ပြပေးပါလိမ့်မယ်ခင်ဗျာဘောလိဝုဒ်ရုပ်ရှင်လောကမှာအရင်နာမည်ကြီးတဲ့မင်းသားဆယ်မာခန်ဟာတားမြစ်ထားတဲ့ရှားပါတော်ရိုင်းဒရိုက်ဆန်တွေကိုဖန်ဆီတက်ဖြတ်မှုနဲ့အေဘီလာ9ရက်နေ့ကတရားရုံ
တ်တွေရောသူ့ရဲ့အမှုကိုစိတ်ဝင်တစားစောင့်ကြည့်နေကြပါတယ်။ 7 May 2018 को उन्हें पुनः न्यायालय में इसी न्यायालय में उपस्थित जो अधीनस्थ न्यायालय है और अपीलांट न्यायालय उसमें उपस्थित होकर हां व्यक्ति के साथ उपस्थित रहे। क्या यो में ने लौ တင် ड़ा တွေကိုလုတ်ပြီးတဲ့နောက်ထောင်ကနေပြောပြန်လွတ်လာလိမ့်မယ်လို့သူ့ရဲ့ရှေ့နေကတည်င်းနောက်တွေကိုပြောခဲ့တာပါ။သူ့ကိုအာမခံနဲ့ပြန်လွတ်ပေးလိုက်ပြီလဲဆိုရောသူ့ရဲ့ပြည်ထက်တွေကအင်ဂျန်နိုင်ငံအနောက်မြောက်ပိုင်း Rajasthan ပြည်နယ်ဂျော့ပူးမြို့ကတရားရုံးအပြင်မှာနောက်ပြီးတော့မွန်ဘိုင်းကသူ့ရဲ့နေအိမ်အပြင်တို့မှာဝမ်းသာတဲ့အထိမ်းအမှန်းနဲ့ဗျာဟုတ်တွေပြစ်ဖောက်ခဲ့ကြပါတယ်။သူကရှားပါအိန္ဒိယပြောင်တကောင်ကို1998ခုနှစ်တုန်းကတပ်ဖြတ်ခဲ့မှုနဲ့အိန္ဒိယနိုင်ငံရဲ့တော်ရိုင်းတရိတ်ဆန်ကာကွယ်ရေးဥပဒေကိုချိုးဖောက်တာဖြစ်ပါတယ်။အဲ့ဒီပြောင်တော်ကိုကိုးကွယ်တဲ့ Bishnoi မျိုးနွယ်စုကဒီအမှုကိုတရားရုံးကိုတင်တာဖြစ်ပါတယ်။သူတို့ဒီအမှုကိုဒီအဆင့်ထိရောက်ဖို့လုပ်နေတာနှစ်20နေပါကြာခဲ့ပါတယ်။လောလောဆယ်မှာတော့အာမခံနဲ့လွတ်နေတဲ့မင်းသားခန်ကတရားရုံးရဲ့ခွင့်ပြုချက်မရဘဲနဲ့နိုင်ငံသားတွားခွင့်မရှိဘူးလို့သူ့ရဲ့ရှေ့နေကပြောပါတယ်ရှင်။2018ခုနှစ် AB လ21ရက်စနေနေ့ VOTV Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။ VOTV စီစဉ်တွေကို Asia 77 Juru ကနေနေ့တိုင်းည9:00နာရီမှာစီစဉ်သစ်ကိုထုတ်လွှင့်ပေးပြီးတော့နောက်နေ့ညစီစဉ်သစ်မပြောင်းခင်အထိလည်းအချိန်ပြောင်းပြီးထုတ်လွှင့်ပေးနေပါတယ်။VOTV Magazine စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။နောက်စီစဉ်တွေမှာပြန်ဆုံပါဦးပဲရှင်။